မင်္ဂလာပါခင်ဗျာမြန်မာ Top Channel ကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်ဒီနေ့လေးမှာတင်ဆက်ပေးမယ့်လေဝဆန်းကျင်ဆိုတာဝတ္ထုဇာတ်လမ်းကလေးကတော့စာရေးဆရာမင်းသိခါရေးသားထားတယ်စာပလင်းနေမောင်နဲ့တပွဲစားဦးနှောအပါဝင်ဝတ္ထုတို့များဆိုတဲ့စာအုပ်ကလေးတွေကစာပလင်းနေမောင်နဲ့ဖန်ခွက်နေ၃လုံးဆိုတဲ့ဝတ္ထုတို့လေးကိုအစားဆုံးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီဝတ္ထုတို့လေးကိုနားမစင်ခင်ကျွန်တော်တို့ရဲ့မြန်မာ Top Channel လေးကို Like and Subscribe လုပ်ပေးထားပါဦးဘေးနားက Notify Bell လေးကိုလည်းနှိပ်ပေးထားပါအောင်ခင်ဗျာတနေ့မှာတော့ကျွန်တော်ကအလုံးကိုမှအားလက်ခွင့်ရရှိနေပါတယ်။တနင်္ဂနွေနေ့ဖြစ်တာကြောင့်ရုံတက်ရန်လည်းမရှိ။ကျွန်တော်ရဲ့မိမကလည်းမိမဆက်နေကတော့တူဦးနဲ့မိတ်ဆွေဖြစ်လို့ကျွန်တော်ကိုအကြောင်းမကြားပဲနဲ့နှက္ခနာဘက်တစ်ခုကိုသွားရောက်နေရတော့၃ရက်တောင်ရှိပြီဖြစ်တဲ့အတွက်မိမကဈေးကိုလိုက်ပေါ်တဲ့ယောက်ျားဖြစ်နေဖို့တရားလည်းမရှိတဲ့အပြင်ကျွန်တော်ရဲ့ကလေးတွေကလည်းမနဲ့စောစောကလေးကကျွန်တော်ကိုအကြောင်းအမျိုးမျိုးပြပြီးတော့မှထွက်သွားကြတဲ့အတွက်ကျွန်တော်ဘူးလုံးကိုမှအားလက်ခွင့်ရတဲ့ပဂရီလူအားကြီးတူဦးရဲ့ချမ်းသာဒုက္ခကိုမင်းရှက်စွာနဲ့ခံစားရင်းနဲ့သတင်းစာကိုဖတ်နေပါတယ်။သတင်းစာဖတ်ပြီးတဲ့အခါမှာလဲကွန်ဖင့်ကျောင်းသူကလေးတွေသာဖတ်လို့ရှိတဲ့ School Library လို့ခေါ်တဲ့အပေါ်စာအင်္ဂလိပ်အချို့အထူးစာအုပ်တို့ကိုကောက်ယူဖတ်ရှုပြန်ပါတယ်။အဲဒီစာအုပ်ကလဲစာမျက်နှာ30ကျော်လောက်သာရှိပြီးတော့မှညာကျောင်းဆရာကလေးနဲ့ကျောင်းသူကလေးတူရည်တည်ပြောဆိုချစ်ချင်ရင်းနဲ့ပြီးဆုံးသွားတဲ့ဇာတ်လမ်းမျိုးဖြစ်တော့စာအုပ်ပတ်ချင်းလုပ်ငန်းကလဲပြီးသွားပြန်ပါတယ်။အဲဒါကြောင့်ကျွန်တော်ကတစ်ချိန်တစ်ခါမှစိတ်လိုလဲရဖတ်ပြီးတော့မှမကြည့်ဘူးတဲ့စီနထပကာသနီစာအုပ်ကိုဆွဲပြီးတော့မှဟိုလန်ဒီတော့ဖတ်ရှုကြည့်ပြန်တော့အကြောင်းအရာတွေကကြာပွန်းနာဝရှိပြီးတဲ့အကြောင်းအရာတွေဖြစ်တယ်လို့မကြခင်မှာပဲအဘိုးတန်လာတဲ့အဲ့ဒီစာအုပ်ကိုလည်းဆက်ပြီးဖတ်ဖို့စိတ်မပါတော့စာအုပ်ကိုပိတ်လိုက်ပြီးအားလက်ချင်းအရာတာကိုပလက်ကလက်ထိုင်မှာစရောက်တစ်ဘက်ကိုကိုွေးပြီးတော့မှစရောက်တစ်ဘက်ကိုဆန်းလို့လက်တစ်ဘက်ကိုခေါင်းမီတဲ့တန်းကိုကင်ထားပြီးလက်တစ်ဘက်ကိုလက်တန်းပေါ်ကအောက်ကိုတွဲလောင်းချတဲ့အနေထားနဲ့ပြီးပြည့်ရဲထိုင်နေပြန်ပါတယ်တော်တော်ကြာထိုင်နေပြီးတော့ညောင်းလာတဲ့အတွက်မိဘကံကိုဝင်ပြီးကော်ဗစ်တစ်ခုကိုနိုးစီပြပြနဲ့စိတ်ထညာဖြောလို့တောက်ပြန်တယ်။ဒီလိုတောက်ပြီးတဲ့နောက်ပလက်ကလထိုင်မှာပြန်လို့ထိုင်လို့ဈေးနဲ့တစုံဖွာပြန်တယ်။ဈေးနဲ့တစုံဖွာပြီးတဲ့အခါဆေးအားလူအဖြစ်ချင်းရဲ့ညီငွေစရာကောင်းတဲ့အဖြစ်ကိုမသိမသာတွေ့မြင်ရပါတယ်။ဒါကြောင့်မြို့ထဲကိုထွက်ပြီးတော့မှဘိုင်စကုတ်ကြည့်ရကောင်းနုဒါမှမဟုတ်မိတ်ဆွေကြီးစာပလင်းနှင်းမောင်စီကိုသွားရကောင်းနုစဉ်းစားလိုက်တဲ့အခါစာပလင်းနှင်းမောင်ဘက်ကပူပြီးအလေးသာသွားတဲ့အတွက်ကျွန်တော်ကို CND ကပေးထားတဲ့အော်စတင်ကားစုပ်ကလေးကိုထုတ်ပြီးအင်ကိုတော့ပြီးလို့ထွက်လာခဲ့ပါလို့လေ။ကျွန်တော်ကအင်းစိန်ရန်ကုန်သွားကားလမ်းမကြီးပေါ်မှာခါကိုတပြေးပြေးမောင်းရင်းနဲ့အမျိုးမျိုးအပေါ်မှာသောအကြောင်းအရာတွေကိုစဉ်းစားလာခဲ့ပါတယ်။ဒီလိုစဉ်းစားလာခဲ့ရမှာနောက်ဆုံးမှာတော့စာပလင်းနဲ့မောင်းနဲ့ပတ်သက်ပြီးတော့လည်းစဉ်းစားလာခဲ့မိပါတယ်။အဲလိုလာခဲ့တော့မြင်းကြီးကုန်းကိုရောက်တဲ့အခါကျွန်တော်ကရွှေကုန်းနယ်ဘက်ကိုသွားတဲ့လမ်းအတိုင်းကားကိုချိုးဝင်လို့ရွှေကုန်းနယ်ကတဆင့်တာမွေအဝိုင်းကြီးဘက်ကိုမောင်းနေခဲ့ပါတယ်။အဲဒီကတပန်းချိုက်ကစံလမ်းအတိုင်းမောင်းနေခဲ့လို့နောက်ဆုံးမှာတော့စာပလင်းနဲ့မောင်းနေတိုင်းဟာ195ဘိုလင်းလမ်းစီကိုရောက်ရှိခဲ့ပါတော့တယ်။ကျွန်တော်ကကားကိုရက်လိုက်ပြီးတဲ့နောက်စာပြင်းနေမောင်ရဲ့အခန်းစီကိုတက်သွားတော့အခန်းတကားကပိတ်ထားတဲ့အတွက်တကားကောင်းမဲ့အလုံမှာအတွင်းကစာပြင်းနေမောင်ကအန်ဘီလာဝင်ခဲ့ပြီးတကားကစီးရုံစီးထားတာပါအဲ့ဒါလိုပြောလိုက်တော့ကျွန်တော်ကလည်းတကားကိုတွန်းပြီးအခန်းထဲကိုဝင်လိုက်ပါတယ်စာပြင်းနေမောင်ကစပွဲပေါ်မှာမြေဦးကလေးတစ်လုံးကိုတင်းလို့အလုံးရှုပ်နေတာကိုတွေ့ရပါတယ်အဲ့ဒီမြေဦးကလေးရဲ့အနီးမှာလည်းပေဒံကြီးမိကြီးကြီးပြည့်နဲ့ရှုပ်ပါနေတာကိုတွေ့ရတယ်ဘလို့လဲအိုက်စီဒီမျိုးကလေးကဘလို့များခနွေမြောက်နေလို့တယောက်တည်းကြိတ်ပြီးတော့မှလေးလာနေရတာတော့ကျွန်တော်ကမေးလို့ကိုနေမောင်ကသူ့ရဲ့ကိုအင်းကြီးတွေကရေထဲတော်တစ်စိစီးပရက်ဘူးကိုထုတ်လို့စီးပရက်တစ်လိပ်ကိုနှိုက်ယူမိကြီးဖွာဆိုင်ကတွဲစားတရီ30ရဲ့အသက်ဇီဝင်ကိုဟောဒီမျိုးကလေးကမရှုမလားချွေးပလိုက်တယ်ဆိုရင်အံပြီးယုံမလားကျွန်တော်ကမေးလို့တော့ဒီမျိုးနဲ့ရိုက်သက်လို့တော့လူတယောက်မှမသိနိုင်ပါဘူးအိုင်စီရဲ့ပြီးတော့ဒီမျိုးကလေးရဖို့အတွက်လည်းဘလို့လူမျိုးကမှအသက်အထိမလောက်ချင်နိုင်ပါဘူးအခုကျုပ်တို့ရတာအပြင်ခမရမြေဦးကလေးကတွန်တီဘက်ကလာတဲ့ဒါမှမဟုတ်မင်းလာဘက်ကလာတဲ့တာမန်ရေဦးကလေးတစ်လုံးပဲလို့ထင်ရတယ်။ဒီထက်ဘာမှပူပြီးမထူး။ကျွန်တော်ကပြောလေတော့စာပြင်းနေမောင်ကသူ့ရဲ့ထုံးစံအတိုင်းမပွင့်တပွင့်ပြုံးလိုက်ပြီးအနီးမှာရှိတဲ့ဖိုင်ဘက်တစ်ခုကစားရစုံကိုထုတ်လို့ကျွန်တော်ကိုလှမ်းပေးလိုက်တော့ကျွန်တော်ကလည်းအဲ့ဒီစားကိုဖတ်ကြည့်တော့အခုလိုတွေ့ရတယ်။သူ့မိတ်ဆွေကြီးကိုနေမောင်ကျုပ်ရဲ့အကူကြီးကိုပါသိန်းတယောက်တော့ဆုံးရှာပြီ။ဒီကနေ့မှလည်းအိုးအိုးလို့ခရောင်ကနေတော်သွားသေးတယ်သေးတာတော့ပိုးထီလို့သေးတာပါကျုပ်တို့အရမကမကွေးမဟုတ်ကပေါ်ပါပြီးသားနဲ့ဒီစားကိုရေးရတဲ့အကြောင်းကတော့ကျုပ်ရဲ့ဖခင်ကြီးနဲ့ဒီကန်ဒီမှာအိုးအိုးလို့ခရံခရံអော်ပြီးမှအသက်ထွက်သွားတာကိုကျုပ်ကအမှတ်ရနေမိတယ်လူဟာဒီကန်ဒီမှာခရံခရံអော်တာမဆန်းဘူးဒါပေမဲ့အဖေဘွားအကူကြီးကအိုးအိုးလို့ခရံခရံဖြစ်ပုံကတူနေကြတယ်ဒါကနည်းနည်းထူးဆန်းနေတယ်ဒီအတွက်ခမားစီကိုအကြောင်းကြားတယ်ခမားကလည်းထူးထူးဆန်းဆန်းကလေးတွေစိတ်ဝင်စားတယ်မလားဒါကြောင့်ရေနံချောင်းကိုခမားလာခဲ့မယ်ဆိုရင်ကျုပ်ပြန်အလုံးမဲ့ဝမ်းသာရမှာပါ။သင်ရဲ့မိတ်ဆွေဗာလင်ရေနံချောင်းမြို့ကျွန်တော်ကစာကိုဖတ်ပြီးတဲ့နောက်အိုက်စီ
ခမရမေးစီကိုပါလင်းစီကိုခမရောက်ခဲ့ပြီပေါ့အစ်စ်ပေါ့ဗျာဟောဒီမှာတို့ရင်ကအိုးကလေးတစ်လုံးနောင်ယူခဲ့သေးတယ်ကိုနေမောင်ကပြန်ပြောရင်းနဲ့စီကွက်ပြာကိုခြွေလိုက်တယ်ဒီနောက်မှာတော့ကျွန်တော်နဲ့စားလင်းနေမောင်ကမဟုတ်ကောင်းလမ်းထိပ်မှာရှိတယ်ခါခါလပေးဆိုင်ကိုသွားပြီးတော့မှလပေးရောက်ကြပါတယ်အဲ့ဒီလိုလပေးရောက်နေတဲ့စားလင်းနေမောင်ကကိုပါလင်းတယောက်ဒီကနေ့ကျုပ်စီကိုရောက်လာလိမ
အဲ့လိုမေးလိုက်လို့မွေကိုင်းရင်လည်းကိုက်တဲ့မွေလက်တွေခံရမှာပဲကိုနေမောင်ကအဲ့လိုပြန်ပြောပါတယ်အစမ်းပါလားဗျမွေကိုလက်တွေခံမယ်ဆိုတဲ့စကားအပြင်တမျိုးကြီးပဲတော့ဒီအမှုကတော်တော်ကိုစမ်းလိုက်မယ်ထင်တယ်ဗျကျွန်တော်ကအဲ့ဒါလိုပြောလိုက်လို့အဲ့ဒီအချိန်မှာကိုနေမောင်ကဟောပြောရင်းဆိုရင်ဟိုကလားနေတာကျုံမိတ်ဆိုရင်းနေချောင်းသားကိုပါလင်းမျိုးအဲ့ဒါလိုဆိုတော့ကျွန်တော်ကလည်းလှမ်းကြည့်လိုက်လိုက်တဲ့အခါမှန်ရောင်ထနေတဲ့ပေတင်ရှူးဘိုးကြီးအနီနဲ့ရွှေဖလားရောင်ဘန်ကောက်လုံးကြီးကိုဝုတ်ပြီးတော့မှကျွန်တော်တို့စီကိုဦးတီလျှောက်လာတဲ့အသားမမဲလူတယောက်ကိုတွေ့ရပါတယ်။သူကအဝေးကလေးကလှမ်းပြုံးပြလိုက်တော့သူ့ရဲ့ပါးစပ်တွေကရွှေသွားတွေကလျက်စီးလိုက်တယ်လို့ဖျံကနေလင်းသွားပါတယ်။အသားမဲချင်းစီးထားတဲ့ဘက်ကပြောင်းလဲချင်းဝတ်ထားတဲ့ရွှေပလားရောင်ဘန်ကောက်လုံးကြီးကဝင်းဝင်းဝေါ်ဝါဖြစ်ချင်းသူ့ရဲ့ပါးစပ်တွေကရွှေသွားတွေကပြိုးပြိုးပြက်ပြက်နိုင်ချင်းစတဲ့အစီငေါ်မတည့်တဲ့အဖြစ်ကိုကြည့်လို့ပြုံးမိပါတယ်။ဒီအခါမှာစားမင်းနေမောင်ကဝတ်ပုံစားပုံကတော့တတိသားနဲ့မတူပါဘူးဗျာ။ဒါအောင်မြအိုင်ပီယာချိန်ပြီးတော့မှရည်ချင်းစိတ်ပေါက်နေပုံရတယ်စကားပြောကြည့်ရင်ဒီထက်တောင်မှရည်ရအောင်ပဲဒီအခါမှာကိုပါလင်းကလည်းကျွန်တော်တို့ရဲ့စပွဲကိုရောက်ရှိလာလေတော့ကလထိုင်ကိုဆွဲယူရင်းက Good morning Good afternoon အဲ့ဒါလို့နှုတ်ဆက်ပါတယ်အဲ့ဒီနောက်သူကပဲကျုပ်ကိုနေမောင်အိမ်ကိုတော့ရောက်ခဲ့သေးတယ်အိမ်မေးကကလေးကဒီဘက်ကိုသွားတယ်ဆိုလို့လိုက်လာတာကျုပ်လည်းတစ်ခွက်လောက်တော့တောက်အောင်ပါပဲအဲ့လိုဆိုပြီးလက်ဖေးရောင်းနဲ့ကာကာဘက်ကိုလှည့်လို့ Hey အရာHey bye Hey ကာကာကော်ဖီချူချူတစ်ခွက်ပြုံးပါပြီးရင်တကြားနေစုံတက်တက်ထက်ထက်လာအောင်မလိုက်ဘက်လည်းမနှဲစီနေဟိအဲ့လိုမှားလိုက်ပါလေကာကာကလည်းလက်ဖေးတစ်ခွက်ဖြော်ပြီးလာချပြီးပါလေအဲ့ဒီကမှကိုပါလင်းကအချားဟေးလို့ဆိုပြီးတော့မှတောက်ပါတော့တယ်ဒီနောက်မှာစားပလင်းနေမောင်ကကျွန်တော်နဲ့မိတ်ဆက်ပေးလीတော့ကိုပါလင်းကအခုလိုအတီကျွမ်းဖြစ်ရတော့ဝမ်းသာကြောင်ပြောပါတယ်ပြီးရကဘုရားပွဲအခါမှာလာလေဖို့ကိုလည်းကျွန်တော်ကိုဖိတ်ခေါ်ပါတယ်အဲ့ဒီနောက်မှာတော့ကျွန်တော်တို့သုံးဦးကစားပလင်းနေမောင်ရဲ့အခန်းကိုစကားတပြေပြေနဲ့ပြန်ခဲ့ကြပါတယ်အခန်းကိုရောက်တော့စာပြင်းနေမောင်ကစပွဲဘော်ကဦးကမကွေးရှာစီဖို့စက်ကူဘူးအတွင်းကိုကောက်ရိုးစားရီခံပြီးထဲလို့အဲ့ဒီဘူးကိုလည်းကျိုးနဲ့အထက်ထက်ထုတ်ပြီးကိုပါလင်းကိုမှာတင်တာလေးမှာလို့အဲ့ဒီဘူးကိုပေးလိုက်ပါတယ်ကိုပါလင်းကစာပြင်းနေမောင်နဲ့ကျွန်တော်ကိုနှုတ်ဆက်လို့ပြန်သွားပါတယ်ဒီနောက်မှာတော့ကျွန်တော်ကလည်းစာပြင်းနေမောင်ကိုနှုတ်ဆက်ပြီးအင်းစိန်ကိုပြန်ခဲ့ပါတယ်အထက်ပါပြပြတည်းပြပွားပြီးသုံးရက်ခန့်ကြာတဲ့အခါတော့ကျွန်တော်ကကိုနေမောင်စီကိုရောက်ရှိပြန်ပါတယ်ဒီအခါမှာလည်းကိုနေမောင်ကစပွဲဘော်မှာဦးကလေးတစ်လုံးကိုတင်လို့ကတိုင်းရှိသူလိုရှုနေတာကိုတွေ့ရပြန်တယ်။အဲဒါကြောင့်ကျွန်တော်ကအိုင်စီရင်းနေကြောင်ကကိုပါလင်းရဲ့ဦးကလေးပြန်ရောက်လာပြန်မလား။အဲဒါလို့မေးလေတော့ကိုနေမောင်ကမဟုတ်ဘူးအိုင်ပီဒါကနောက်ထပ်တူဒါပေမဲ့မြေအိုးမဟုတ်ဘူး။မြေအိုးနဲ့တူအောင်ဆေးတုပ်ထားတာ။ဒါကပလတ်စတာဦးကလေး။အော်ကျုပ်ပြေဟိုတနေ့ကကိုပါလင်းရဲ့ဦးကလေးနဲ့ခွဲလို့မရပါဘူးယာ။တူပဲတူနိုင်လို့နဲ့ကျွန်တော်ကပြောလိုက်လေတော့စာရင်းနေမောင်ကတူတာပေါ့ဗျ။အဲ့ဒီကိုပါလင်းရဲ့ဦးကလေးကိုမိုးယူထားပြီးတော့မှLast of Paris နဲ့ပြန်လောင်းထားတာပြီးတော့မှအဲ့ဒီအယောင်တိုင်းမြင်းညူဖြော်ပြီးတုတ်ထားတာဒီလိုပြောလိုက်တော့မှပဲရင်းနေချောင်းသားကိုပါလင်းကတစ်ခေါက်ပြန်လဲရောက်ရှိလာပြန်တယ်အခုအခါမှာတော့သူကချင်းနီအောင်ဘန်ကောက်လုံးကြီးကိုဝတ်ဆင်လာပါတယ်ပန်းမရှုကိုစီးလာတယ်ထုံစံတန်းရှည်သွားတယ်ကိုတဝင်းဝင်းအယောင်ထွက်စီးပြီးကျွန်တော်တို့ကိုပြုံးပြတယ်အဲ့ဒီခါမှာစားလင်းနေမောင်ကကဲကိုပါလင်းအဲ့ဒီအိုးကလေးကိုယူသွားပြီဟုတ်ဒီလိုဆိုပြီးစက်ကူဘူးအတွင်းမှာကောက်ရိုးရီခံလို့အိုးကလေးကိုထည့်ပြလိုက်ပြန်တယ်ကိုပါလင်းကလည်းစက်ကူဘူးကိုပိုင်းလို့ကျွန်တော်ကိုနှုတ်ဆက်ပြီးပြန်သွားပြန်ပါတော့တယ်။အဲဒါကြောင့်ကျွန်တော်ကစားပလင်းနေမောင်ကိုအိုင်စီအိုးတည်းကြီးလုံနေရလား။အိုးတွေတူအိုးပြီးတူရေနံချောင်းကိုပို့နေပါလား။အဲဒါလိုပြောလိုက်လို့တော့စားပလင်းနေမောင်ကဒီအလုပ်ကစိတ်ရှည်ရတယ်အိုင်မီ။အဲလိုစိတ်ရှည်မှလည်းကိုလိုချင်တဲ့ပုံစံနဲ့ဖြစ်လာတာမျိုးဗျ။အဲဒီနောက်မှာတော့ကျွန်တော်တို့ကလည်းဆက်လက်စကားပြောဆိုကြပြီးတဲ့နောက်လမ်းခွဲခဲ့ကြပါတယ်။အထက်ပါဖြစ်ဖြစ်ဒီဖြစ်ပွားပြီးနှစ်လလောက်ကြာတဲ့အခါကျွန်တော်နဲ့စားပလင်းနေမောင်တို့ကအင်းစင်စီယန်ဒီယုံမှဘူကာကြီးလို့ခေါ်တဲ့ကလားလူလက်တူအသက်ခံရမှုကိုအကြောင်းပြုလို့အစင်ကန်စားရေးသားနေကြရပါတယ်အဲ့ဒီချိန်မှာပဲပြတာမောင်ကျိုးရောက်ရှိလာလို့ကျွန်တော်တို့ကိုဆရာတို့နဲ့တွေ့ချင်လို့ဆိုပြီးတော့မှလူတစ်ယောက်ကအိမ်ခန်းမှာရောက်နေတယ်ကြည့်ရတာကတော့နွားပွဲစားနဲ့တူတယ်ဗစက်ထဲမှာလည်းရွှေသွားနေတယ်ဝတ်ထားတဲ့လုံကြီးကလည်းရွှေအောင်တဝင်းဝင်းနဲ့ပြီးတော့ရှယ်အင်းကြီးကျည်သေးကျိုးကလည်းရွှေနဲ့ခင်ဗျလက်ပတ်ကျိုးကလည်းရွှေလက်ပတ်ကျိုးနဲ့စီးထားတဲ့ဖက်ကလည်းမှန်ကြည့်လို့ရတယ်ဗျဒီလိုကကျွန်တော်ညီလေးခေါ်လိုက်ဒူလေးခေါ်လိုက်နဲ့ခေါ်ပုံခေါ်နည်းကအမျိုးမျိုးဘလို့လူစားမှမသိပါဘူးဆရာကြီး
Piada mawnya biar lihat orang juga sabar ni mampu guna lebih rumah. Anjing guna mah, jauh dari jenah jauh naik jauh lebih baik. Tiada biar lihat orang sabar ni mampu tengah kah tali ni, tiada malu. Jangan orang itu ekhan guna syaitan bawa. Jangan orang itu tuh itu bawa lengan, tuh itu tongsan dan syaitan itu biar bawa. Biar kah lo, kah kau mungkin guna mah ini, air itu biar bawa. Tiada sabar ni mampu, bebo kah dah lekuk bawa ni, tadi saja biar sama. Tiada lebih ya. Kami apa yang beli ada api yang mewah lagi, juga kami apa beli ada api yang sahaja kan ini kan, mana beli ada teh beli mac, toker cara. Beli mac kami ada juga kau biang lagi, kami ada juga uli u biang lagi juga lagi. Kami apa beli ada ujian leh beli mac, ujian itu pernah mesu. Juga kami ada juga lain ada atau orang malay, sahaja kan ini kan toker beli lagi mesu. Biang doa mac ujian leh beli mac, ujian itu mungkin terhadap biang tebi, atau orang sahaja kan ini mac, mana dia cara dulu cara mac. Di ugu betul bawa sesuatu sahaja, terus itu sahaja agak kami su, kubalik ngah jawab. Aku kami apa orang ini mana nama? Ada apa jilulu? Sabri ni mama biar mimi lagi lo. Ada jawab lu bo, kami apa tangan ni udu sahaja kan ni macam utah kan? Nala biro me, betul gak mah sesuatu sahaja. Kami apa orang dia juga sesuatu sahaja su, kami apa orang ini tiap malu. Kubalik ngah jawab lu sabri ni mama, ni zaman kubalik. Mewuli tangan biru mah, duri ada kau cuci dah lor. Saji kan tu cuci juga dah. Di luar mewu kau paling ah, mah juga bah. Cuci mewu mah mewu biru dah. Habis luar mewu ni. Kamu apa lelong jenjang tengah mesu biar. Cuci mewu mah mewu lelong jenjang siu mula. Biru le dua le, bapa si macam siapa masiu. Cuci ni yang hebat. Tu sejauh ni cuci sejauh ni ajar lawa kopi biru dah jadi. Ngeli ngeli macam biar. Cuci bermau dah lama luar mah. Tu mah bapa u. Ada lo biar mewu lepas ni. Dia kata, sabri ni munga, makhu makan biang lain tu. Okay, susah mau, nampak barai tu di le. Tu dah lor, jauh ima jauh mima kah, ladu ladang kain musu bi khorhar eh, angin leis le kongli biang ni le. Jauh mima kah khorhar eh susu me, di kongli ya, jauh ni le betta barai. Jauh ya tebe leis le mama u, di kongli biang ni le dia. Jauh kah matu ilu jauh mima u miro, jauh mima tu adu beh doa di di, sian bumi ni zane le. Awdan sari lu asap lu di tu, sian atau buda deh lu jauh biang lain di le. Kubalenga air lu biar mimpi awal eh. Hari kama sabri ni munga, segera dari ko tahu lu mimpi pasai inga. Tibi tibi. Jauh jauh dongga kami ayam tuir de, sahaja ni kau ni mula. Kau ni ciro mimpi leh alilu. Pasuwa dah le cimia si aku jau ni. Tanah sabi biar sama. Alu biar lagi lu kubalenga. Biar maro kasan sama dia. Tanah ma caw rambo ko jauh kisar ku ne, dongya lau dua siang silu. Ma iu biar bi jauh iya tua lah. Kui jauh lejar ko, jauh tu je ni luna tuilu, sama tu apa ni, ini pun biasa. Ini nala lejar ko, pony je jauh ini bukan orang tuil. Macam ia pony songkan melu lejar ko, terkama mah biasa. Alah lejar lembut tengah, biro mah ini tamu ini, ini apa kah mah jibin mau tuil ada biu. Bima mah jibin mau kah ni, ini mubah sen biro mah, amu ojo risha gulan ni. Biro awam mah ini tu mian kah ni, jauh ko cang biji lah. Macam ia pony jauh songkan biro, kau lalu angin lejar tu, tapi tu mian gulan ni hebat. Ara pony tu bahagia ramah, takkan mai ni baru terong tu mehdi le. Mak iya le, bapa mertua buat le. Ima khodar le kau ni le. Tu biar tapi nama ima makan lu, tapi mak biro mak, tapi itu dah lu kiri biar. Tanah juga le, amu boleh biar mih singe ramu. Biro mak nyuruh biar tua biro mak, jadi lama ingu biar lara. Nada mesti jangan sambil ni lagi. Takut dura, mak iya nyai ini, uu lu jangan ramai. Tiro jangan bih, tiro ramai mula. Jauh aku kemasi ular aga. Caca hari itu kamyah kamyah, sungsan ni sungsan, macam sungsan ni. Cuma mima tu mima sulu lah biola. Kakui naya, kakui bila kuni mau ye. Eri kama, sabi ni mau. Kamyah mima tu mima ro, tu mima we. Yuyu tu rane, sungsan tu rane, muriya, temu ro, kamyah yece kunci. Eri kah, kubalima. Kelu mima lu dekai tu mesu no, sungsan mima tu rau cuka luce ne. Tapi lu lesu lu luriya, tu yuyu tu rane, yuyu tu ni jera, bimu kau ni biya. Adalu biola itu cina kah. Tiada sesuatu yang mahu anda tahu barai. Mimiya zinimiya di mana kisah itu seilah ini tiapun dini ni lekwa biasa nene. Tiada sesuatu digunanya le adua. Tiada jenau tenderu ujung jalan zamiu mahu. Lubuan apa dah biru lagang. Tiap jenian apa dah biru lagang. Alina cah biru ma. Senjara api pihat hasil jenau ka hisam mi barai. Hari ini mabe jenau tu esia ni ka lewa ugu guji lu kore. Sona ugu guji jauh la barai. Tuka jauh jenau ku lekuk biru ma. Dilu meja baru ni, tak jauh jauh kali kubalin ya jamu, sahun biar biar. Ugu uji ya, dilu soalnya kamyar uji ni jamu leh tua jamu lupa, cule leh cene biar.
ရွေစက်ကတော့ကြီးကြီးမားမားမဟုတ်ဘူးငငယ်ရဆိုဘူးတာလေးတရိယာလို့တို့ပြည်ရေနံချောင်းကမုံမောင်းဝင်လာမယ်ဆိုတာအဲ့တော့ရေနံချောင်းမှာမုံမောင်းကောင်းကောင်းရလိမ့်မယ်ဗျကျုပ်မုံမောင်းကောင်းကောင်းစားကြည့်နေဗျအဲ့ဒါကြောင့်ကျွန်တော်ကမုံမောင်းစားဖို့တော့မလိုက်နဲ့ဦးကိုကြီးအင်းစိန်စည်းမာနေဝယ်စားဒီလိုပြောလိုက်မှပဲဦးကိုကြီးလည်းပြန်ပြီးထွက်သွားပါတယ်အဲ့ဒီနောက်မှာတော့စားပြင်းနေမှလည်းကျွန်တော်ကကိုပါလင်းနဲ့အတူလိုက်သွားဖို့စီစဉ်ကြရပါတယ်စားပြင်းနေမှကျွန်တော်ကိုထားခဲ့ပြီးတဲ့နောက်အင်းစိန်တောင်ကိုတစ်ခေါက်သွားပါတယ်အဲ့ဒီနောက်မှာတော့စားရဲ့အညိုကလေးတစ်လုံးကိုကိုင်းပြီးပြန်လာလို့ခရီးထွက်ဖို့ကျုပ်ဘက်ကတော့အစင်းစင်းဖြစ်ပြီးအိုင်ပြီးအဲ့ဒါလို့ပြောပါတယ်ဒါကြောင့်ကျွန်တော်ကလည်းအိမ်ကိုပြန်လာပြီးအဝတ်အစားတွေထည့်ရပါတယ်ပြီးတဲ့အခါကျွန်တော်တို့သုံးဦးကမော်တော်ကားတစ်စီးကိုငားလို့ကွန်ကျန်ဘူရာကြီးဘက်ကိုထွက်လာခဲ့ကြပါတယ်ရွှေရုံဘုရားနေ့ကိုရောက်တဲ့အခါစားပြင်းနေမှကကားကိုခဏရက်ခိုင်းပြီးဘုရားစီးကိုသွားပါတယ်သူပြန်လာတဲ့အခါတော့လက်ထဲမှာသေရီဖုံးနဲ့စာအုပ်အထူးကြီးတစ်အုပ်ပါလာပါတယ်အဲ့ဒီစာအုပ်ကြီးကိုသူ့ရဲ့လူကြီးထဲကိုထိုးထည့်လိုက်တော့ကျွန်တော်ကလည်းဒီစာအုပ်ကြီးကိုဘယ်လိုစာအုပ်ဖြစ်တယ်ဆိုတာမေးမြန်းခြင်းမပြုတော့ပါဘူးဒီနောက်မှာတော့ကျွန်တော်တို့ကခွန်ညံဘူရာကိုလာခဲ့ကြပါတယ်။ယထာချင်းကစောသေးတော့ပန်းစိုးတန်းကိုသွားပြီးတော့မှစားတော့ဆက်ဆိုင်မှာဝင်ရောက်စားတော့ကြပါတယ်။ကျွန်တော်နဲ့ကိုပါလင်းကဘီယာတစ်လုံးမှပြီးတောက်ကြတယ်။စားပလင်းနေမောင်ကတော့ဂရင်းဆိုလာကိုသာမှတောက်ပါတယ်။ကျွန်တော်တို့သုံးဦးရေခဲကြီးတောက်ဖို့အတွက်ရေခဲကြီးခြံတစ်ချိုင်နဲ့ဖန်ခွက်သုံးလုံးကိုစားတော့ဆိုင်ကလာပြီးချထားပြီးပါတယ်။ဖန်ခွက်သုံးလုံးကအနီရောင်နေဖြစ်ပါတယ်။ကိုပါလင်းကဖန်ခွက်တွေအတွင်းကိုရေခဲကြီးတွေထည့်ပြီးကဘလို့လဲကိုနေမောင်ရဲ့အမှုကတော်တော်ရှုပ်နေသလားဟိုအငယ်လေးဆိုတဲ့အကောင်ကတကယ်ပဲတည်သွားမလားကျုပ်မေးမမှန်ကြီးကဘာကြောင့်ခရောင်ချောက်ချဖြစ်နေရတာလဲပြီးတော့အိုးအိုးလို့ဘာဖြစ်လို့ရောင်ရတာလဲအမှန်ကတော့ခမားအနေနဲ့ဒါတွေစဉ်းစားပြီးသားပါမပြောသင့်သေးလို့မပြောသေးတာထင်ပါရဲ့ကိုပါလင်းကရွှေသားတော်ဝင်နဲ့မိကွန်းထုတ်လीတော့အဲ့ဒါတွေကျုပ်ဘာမှမပြောနိုင်သေးဘူးပြောရင်လည်းပြောတာပဲဖြစ်မယ်အမှန်တကယ်ဖြစ်တယ်လို့ကျုပ်တော်ဝင်မြူနိုင်မှုစာပလင်းနဲ့မောင်ကဒီလိုပြန်ပြောလိုက်တော့ကိုပါလင်းလည်းတဟဲရီမောနေပါလေအဲ့ဒါလိုညီမောပြီးတဲ့နောက်ခမရဆုံတော့နဲ့မတူဘူးဗျစပိုင်နဲ့တူတာဘာမှအဲ့လိုနဲ့လို့မရဘူးအဲ့ဒီကကျွန်တော်ကကိုပါလင်းကိုဒီမှာမိတ်ဆွေယူကိုပါလင်းခမရမိမတည်တော့မယ်လို့စာပေနှင်းမောင်ကပြောတာတော့မှခမရမှာတုံလုံးမှုမရှိပါလားဒါပေမဲ့ခမရကမိမကိုမမြတ်နိုးတဲ့လူစားမျိုးလည်းမဟုတ်ဘူးဒါကြောင့်ကျုပ်ဖြင့်အစင်းစားရခတ်တယ်ဗျာဒီလိုဆူလိုက်လေတော့ကိုပါလင်းကကျုပ်မိတ်ဆွေမော်လမြိုင်သားကြီးပြောသလိုပြောအောင်မေးဗျနာယီတုံလုံးဆောင်တလုံးပေါင်းဆုံးပစီွယ်မရွေးပေါင်းမရသုံးယောက်နေတယောက်ဒီတေးပစီွက်မနှက်မျောပေါင်းဆိုတာမျိုးလို့ကျုပ်မဒီမိမအပြင်တခြားမိမတွေရှိလို့ဒီမိမဒီမမနှက်မျောဘူးလို့ခင်ဗျားထင်လို့လားဒီလိုမဟုတ်ဘူးဗျကျုပ်ကအယူရှင်းတယ်မသေးခင်ပေါင်းမယ်သေရင်လည်းချောင်းပေါ့ကျုပ်တွေလည်းဒီတိုင်းဖြစ်မှာပဲမလားနောက်ပြီးတော့ကျုပ်ကအရာဝတ္ထုအားလုံးကိုသုံးစရာလို့ပဲအောင်းမိတယ်မဆွဲဘူးဗျနောက်တစ်ခုကျုပ်စိတ်ထဲမှာရှိတာပြောရမယ်ဘယ်ရမလို့ပြက်ဖြစ်ဗျပြက်ပြီးရင်ဖြစ်ကုန်ကြတာအဲ့ဒါကြောင့်ကျွန်တော်ကကတိကတ်ဗျာကြောက်ကြဘူးတာအပြင်ဖြစ်ပြပါခမားကြမှာပြက်ဖြစ်ရလို့ကတိကတ်ကိုပါလိရဲ့အဲ့ဒီကကိုပါလိကဖြစ်ပြဆိုတာကပြက်ဖြစ်နေအတူတူပါပဲဖြစ်ပြဖြစ်ပြဆိုတဲ့အစင်တန်းတကူခမားကြည့်စမ်းဖြစ်နေရကမထောက်ပဲပြက်နေရကထောက်လိုက်ပြက်ဖြစ်နေအတူတူပဲဗျာဘာများညင်းစရာရှိလို့လဲကိုအောင်သိရင်လောကကြီးမှာပြက်သမျှတွေအားလုံးဖြစ်ကုန်ကြတာပဲမလားအဲ့တော့ဖြစ်သမျှအားလုံးပြက်ကုန်ကြတာ ਨੇ အတူတူပဲခေရဘီယာတောက်လိုက်အောင်အဲ့လိုဆိုလို့ကျွန်တော်ရဲ့ဖန်ခွက်အပြင်ကိုဘီယာတွေထည့်လိုက်ပါတယ်။အဲဒီကကျွန်တော်ကဖန်ခွက်ကိုဇက်ကနေခိုင်းလို့မောချမယ်အပြုကိုပါလင်းကပြုံးပြီ။မိတ်ဆွေကြီးကလောဘသမားဗျ။အဲဒီချိန်မှာစာပလင်းနေမောင်ကခရစ်ဆိုလာကိုမောချလိုက်ပြီးတဲ့နောက်ဖန်ခွက်ကိုတောက်ခွင်းချလိုက်တယ်။အဲဒီကမှကိုပါလင်းကကိုနင်းမောင်ကတော့ဒေါသသမား။အဲဒါကြောင့်ကျွန်တော်ကကိုပါလင်းရဲ့အမှုရာကိုအကဲခတ်ကြည့်ရှုတော့ကိုပါလင်းမှာလောဘရဲ့အရေးရောင်နေဒေါသရဲ့အရေးရောင်နေအလုံးကမှရှားပါးတာကိုသတိပြုမိပါတယ်။ကိုပါလင်းကတာမန်ကြည့်ရင်ကိုယူကရနိုင်တဲ့သူတယောက်လို့ထင်ရပါမယ်။အသေးစားလေးလာကြည့်ရှုတဲ့အခါတော့ကိုယူကရမဖြစ်ဘူးသာမကလေးစားစရာအချက်တွေတစ်ချက်ပြီးတစ်ချက်ထွက်ပေါ်လာပါတယ်။ဒီခဏမှာပဲကျွန်တော်ကကိုပါလင်းရဲ့လေးစားဝယ်အကောင်းနဲ့အပြုတ်မှုတွေကိုတွေ့ရပါတယ်။အဲ့ဒီချင်းကျွန်တော်ကစားပင်းနေမှာပေါ့။အိုက်စီအခုအပြစ်ပြက်ကရိုးလူတည်မှုမဟုတ်ပဲနဲ့လူသက်မှုဆိုတာသေချာရဲ့လား။ဒီလိုမေးလိုက်ပြီးတော့စားပင်းနေမှာကဟောရာကအတွင်းစားအဆက်ဆက်အသက်ခံရတဲ့အပြစ်ပြက်ဟောရာကအငယ်လေးဆိုတဲ့အကောင်ဘယ်နေရာမှာဘလို့တည်သွားတယ်ဆိုတဲ့အဖြစ်ပြက်ဟောရကကိုပါလင်းမိမမတ်အီးရဲ့ဘယ်ပုံပန်းဤအဖြစ်ဆိုကြုံသွားတယ်ဆိုတဲ့အဖြစ်ပြက်အဲ့လိုဆိုပြီးဖန်ခွက်ကြီးကလေးသုံးလုံးကိုတခွက်ခွက်ချရင်းနဲ့ပြောပြပါတယ်ဒီအခါမှာကိုပါလင်းကကြုံမင်းမလည်းအိမ်မှာအကောင်းပကတိပဲဗျပျောက်သွားတဲ့အငယ်လေးဆိုတာလည်းအိမ်မှာမနေချင်လို့ထွက်ပြေးတာဖြစ်မှာပါကျိုးကိုပါဝင်တွင်းစားတွေတည်သွားတာလေသူများတတ်တာမှမဟုတ်ပဲမွေကက်ခံရတာရေရိုးရိုးဖျားနာပြီးတည်ရတာပဲမလားဒါအောင်များကျိုးရဲ့မိတ်ဆွေကြီးစာပလင်းနေမောင်ကလူသက်မှုအဖြစ်နဲ့တရားခံကိုဖော်ပေးမယ်လို့ဖန်ခွက်ကြီးကလေးသုံးလုံးကိုတရားတော်ချပြီးပြောလိုက်ပုံကတဲကိုမှန်ပါလာပဲ
တကယ်လို့မြတ်ကိုလေးမောင်ပြောတဲ့တိုင်းဖြစ်လာရင်တော့ဒီအမှုဥအောင်နေမှတ်တမ်းမတင်နဲ့ဗျခမရကိုစားချုပ်မှတ်တမ်းတင်မယ်စာပလင်းနေမောင်နဲ့ဖန်ခွက်နေသုံးလုံးအမှုလို့ခေါင်းစဉ်တက်မယ်ဗျအဲဒီခါကျွန်တော်ကတရားခဏနာမည်တက်ရမယ်ဗျဒါမှမဟုတ်အမှုရဲနာမည်တက်ရမယ်စာပလင်းနေမောင်နဲ့ဂျူမြဲလဲဆရာတက်မှုစာပလင်းနေမောင်နဲ့ဘေတန်ဘာမှအမှုအဲ့ဒါလို့ဖြစ်ရမှာဘယ်နဲ့ကြောင့်ဖန်ခွက်နေသုံးလုံးဖြစ်ရမှာလဲအဲ့ဒါလို့ကန့်ကွက်လို့တော့ကိုကလင်းကတရားခဏမှမရှိတဲ့အမှုဗျအခုဒီလေအရေးမွတ်တော့ကိုနေမောင်ကမပြောနိုင်ဘူးအခုသူချပြီးပြတာကလည်းဖန်ခွက်နေသုံးလုံးကိုပဲချပြီးပြနိုင်သေးတာဒီအမှုကိုဖန်ခွက်နေသုံးလုံးအမှုလို့ပဲပေးတင်တယ်ကျုပ်ကပြန်ဘာလို့ပဲစဉ်းစားစဉ်းစားအဝေးကိုမစဉ်းစားဘဲနဲ့အနည်းကိုစဉ်းစားလေးရှိတာအဲ့ဒါကြောင့်ရင်းနှီးချောင်းကအမှုကိုနာမည်မတက်ဘဲနဲ့ဟောဒီဇပွဲပေါ်ကလောလောဆယ်တွေ့နေရတဲ့ဖန်ခွက်နေသုံးလုံးကလေးကိုပဲနာမည်တက်လိုက်တာကဲမကျင်းတဲ့လို့ရှည်ရှည်ဝေးနာမည်တက်ချင်တယ်ခမရသဘောပဲဘလို့ပဲနာမည်တက်တဲ့အမှုကလူသက်မှုမဟုတ်ဘူးဆိုတာကျုပ်သိပြီးသားပဲကျုပ်ကစာပြေနှင်းမောင်ကိုခင်လို့သူစီသွားလာဝင်ထွက်နေရတော့သဘောကျလို့မရှိသင့်အောင်ရှင်းအောင်လုပ်နေတာတကယ်တကယ်နောက်ဆုံးပိတ်ကိုနင်းမအောင်တနက်နေ့ပြစ်ဖမ်းမဲ့တရားခံကလည်းဖန်ခွက်နေသုံးလုံးပဲဖြစ်မယ်ဗျတခြားပြစ်စရာတရားခံတော့အကျုပ်ဖြစ်မမြင်ပါဘူးနောက်ဆုံးမှာစာပလင်းနင်းမအောင်ကဖန်ခွက်နေသုံးလုံးကိုတနက်နေ့ပြစ်ပြီးတော့မှကိုပါလေးတရားခံကဒါပဲဗျာလို့ပြောရင်လေကျုပ်ကကျင်းနေမဲ့လူပဲဘာလို့လဲဆိုတော့ကျုပ်ကသူ့ကိုခင်တာဘူးအဲ့လိုပြောလိုက်တော့ကိုနင်းမအောင်ကကဲခမရအပြောကောင်းတယ်ယထာမမီပဲနေမယ်ကဲသွားကြရအောင်အဲ့လိုဆိုတော့ကျွန်တော်တို့ကစားတော့ချင်းလုပ်ငန်းကိုကြပြားကြရလက်စားတက်ပြီးခွန်ကြံဘူရာဘက်ကိုထွက်ခဲ့ကြပါတော့တယ်ဒီနောက်မှာတော့ပြည်ရထားနဲ့လိုက်ပါလာကြပါတယ်ပြည်ကိုရောက်တဲ့အခါမော်တော်ကားနဲ့ဂျင်နန်ချောင်းကိုထွက်ခဲ့ကြပါတယ်ဂျင်နန်ချောင်းကိုရောက်တော့ကိုပါလင်းရဲ့အိမ်ကိုစကားတပြေပြောနဲ့ချီချင်းလျှောက်ခဲ့ကြပါတယ်အိမ်ကိုရောက်တဲ့အခါမှာစာပလင်းနေမောင်နဲ့ကျွန်တော်ကိုအပေါ်ထက်မှာတီးတဲ့နေရာပေးထားပါတယ်စာပလင်းနေမောင်ကကိုပါလင်းစီကမြို့ကိုတောင်းပြီးကျွန်တော်လက်ကိုပေးလိုက်ပြီးတဲ့နောက်ကဲအိုင်ပြီးဟောဒီမြို့ကလေးမှာဘာထူးခြားတယ်အသေးချာကြည့်စမ်းအဲ့လိုဆိုတော့ကျွန်တော်ကလည်းအိုးကိုဂီယူဆိုင်ပြီးတော့မှလက်ပတ်ကြည့်ရှုပြီးမြင်ဘလို့ထူးခြားချက်မှမတွေ့တော့ဘာမှလည်းမထူးပါလားဗျအဲ့ဒီခါမှာစာပြင်းနေမောင်ကမှန်ဘလူးတစ်လက်ကိုကျွန်တော်ရဲ့လက်တွင်းကိုထည့်ပြင်းကဟောဒီအိုးနှခန်းကပန်းကလေးတွေချားတယ်ကိုမှန်ဘလူးနဲ့အသေးချာကြည့်စမ်းပါဒီလိုပြောတဲ့တော့ကျွန်တော်ကလည်းမှန်ဘလူးနဲ့အသေးချာကြည့်တော့အိုးနှခန်းရဲ့အပပတ်လေးမှာပေါ်ထားတဲ့ပန်းတွေရဲ့ချားကပြီးသားတဲ့စလုံးကလေးတွေကိုတွေ့ရပါတယ်အဲ့ဒီခါမှာစာပြင်းနေမောင်ကဟောဒီမှာဆောင်းရဲခဲတယ်အဲ့ဒီစလုံးကလေးတွေကိုကူးပြီးတော့မှရေးကြည့်စမ်းပါဒီလိုဆိုတော့ကျွန်တော်ကလည်းစလုံးကလေးတွေကိုဖတ်ပြီးတော့မှဆာရွက်တွေ့ရပုံမှာကူးရေးကြည့်တော့အခုလိုတွေ့ရပါတယ်တီချက်တိုက်ပြီးနဘေးကမကနဲ့ကမအမကြီးတအားပင်မန်းတာနဲ့လှန်သွားတဲ့တဲ့ရှေ့တဲ့တဲ့ကိုအောက်ကသူ့ခြေထောက်နဲ့ကမလို့အုပ်မလို့ကိုနဲ့ဆွဲခွာမလို့လိုက်မလို့ရင်ကော့ပြီးမြေပေါ်မြေအောက်ရေတွေခန်းမျက်ကန်းကိုရှာမတွေ့ဖြစ်တော့မယ်ကျွန်တော်ကဒီစာကိုဖတ်ပြီးတဲ့နောက်ဘာရီမလည်းမသိပါဘူးဗျာဦးကျောင်းကျောင်းစာမျိုးတွေပါခဲရကစေဖတ်ရပြီးတော့မှဦးချင်းချောင်းနိုင်တဲ့စာမျိုးဆိုတာဒါမျိုးပေါ့အဲ့ဒါလိုပြောလိုက်ပါတယ်ဒီအခါမှာစာပြင်းနေမောင်ကစီဝရတလေးကိုထုတ်ယူမိကြီးဖော်ဆောင်ရင်ကအဲ့ဒီဦးချင်းချောင်းစာအတွက်လူအတော်များများတည်သွားကြရပြီအငယ်လေးဆိုတဲ့ကောင်လေးလည်းတည်သွားပြီနောက်ဆုံးတည်မှာတော့ကိုပါလေးမိမမအေးကြီးပဲအဲ့ဒီစာအောင်ရှည်စုံနှလုံးကစပြီးတော့မှနှလုံးကြော်စီဖြက်ပြစမ်းဘလို့စာမျိုးထွက်လာမလဲဒီလိုဆိုတော့ကျွန်တော်ကလည်းစောစောကစာကိုနှလုံးကြော်စီဖြက်ပြလိုက်တော့အခုလိုဖြစ်သွားပါတယ်တိုက်ဘေးကမကြီးပင်နဲ့တဲ့တဲ့အောက်ခြေကအုပ်ကိုခွာလိုက်မြေအောက်ခန်းကိုတွေ့မယ်အဲ့ဒါကြောင့်ကျွန်တော်ကဟုတ်ပါရဲ့ကိုနေမောင်ရဲ့အဓိပ္ပာယ်ရှိတဲ့စာတစုံတော့ဖြစ်သွားပြီပြုဘာတွေဆက်လုပ်အောင်မလဲဒီလိုပြောလိုက်လို့ကိုနေမောင်ကဒီညကျွန်တော်နေအောင်ခေါင်းခေါင်းအလုံးလုံးနိုင်မှုကတော့ဟောဒီအထုပ်ကလေးကိုတအိမ်လုံးစားမဟင်းဝိုးလေးကိုခတ်ရမှာပဲအကောင်းဆုံးကတော့စိတ်ကလေးစားရင်စားကျင်တယ်လို့ပူဇော်ပြီးတော့မှအဲ့ဒီဟင်းဝိုးလေးကိုခတ်ရမှာပဲရောင်းလို့များမစားမိစေနဲ့ပြုခမရပါအိပ်ပျော်နေဦးမယ်အဲ့ဒါလိုပြောလိုက်ပါဒီနောက်မှာတော့ကျွန်တော်တို့ကရေချိုးခြင်းအပြင်းပြင်းစစ်တူရင်ထိုးခြင်းကျွန်တော်နဲ့ကိုပါလင်းကဈေးဘက်ကိုရှောက်ချင်းလောက်ကြပါတယ်။စာပလင်းနေမောင်ကတော့ရေချိုးစစ်တူရင်ထိုးကျွန်တော်နဲ့အတူတကွာလောက်ခဲ့ပြီးမြဲလမ်းလျှောက်ခြင်းကိုတော့မလုပ်ဘဲနဲ့သူတူဦးတဲ့အိမ်မှာကျန်ရစ်ခဲ့ပါတယ်။ကျွန်တော်နဲ့ကိုပါလင်းဈေးကပြန်လာပြီးတဲ့နောက်ညစာကိုတပြိုတပါစားတော့ကြပါတယ်။ကိုပါလင်းမိမမအေးကိုတင်ကလည်းကျွန်တော်တို့နဲ့တဝိုင်းနဲ့စားကြပါတယ်။ညနေပိုင်းကိုရောက်တဲ့အခါတော့အိမ်သူအိမ်သားတွေကမျက်တောင်ဆင်းလာကြပါတယ်။ဧည့်သည်ပြစ်ကြတဲ့ကျွန်တော်နဲ့ကိုနေမောင်ကလည်းအပေါ်တော့ကိုတက်ခဲ့ကြပါတယ်။တော်တော်ကြတော့အင်ရှင်ကြီးရဲ့အိတ်ခန်းကဟောက်တန်ဒီအတီးတီထွက်လာကြတယ်။ကဲအိုင်စီအလုဆာကြစို့အလုဆိုပြီးလက်နေတံမျိုးကိုကန်လို့ရှိတာဆင်းသွားပါပဲ။ကျွန်တော်ကလည်းနောက်ကနေထက်ချက်မကွာလိုက်ပါသွားခဲ့ပါတယ်။အိမ်ဘေးကိုရောက်တော့မကြီးပင်ကြီးကိုတွေ့ရပါတယ်။စာပြင်းနေမောင်ကအဲ့ဒီမကြီးပင်ကြီးကိုကြောနဲ့မှီပြီးတော့မှတိုက်နိုင်ရအောင်ချီဘက်စီကိုခအုပ်လက်နေတံမျိုးနဲ့ထိုးလိုက်လို့ကဲအိုင်ဘီပြန်ပိတ်ထားတဲ့အင်္ဂရီတွေတောင်မှ6ခါစားပဲရှိသေးတယ်။ခွာလိုက်ကြအောင်စို့အဲ့ဒါလိုပြောလိုက်လို့သူကိုယ်တိုင်ကမောင်းချတာကိုထုတ်ပြီးအုတ်ခဲရဲ့ကြားကအင်္ဂရီဒီကိုချစ်ထုတ်နေပါတော့တယ်။မကြခင်မှာအုတ်ခဲနှလုံးထွက်လာပါတယ်။ပြီးရက်ကအုတ်ခဲဒီဇက်လိုက်ထွက်လာတယ်။နောက်ဆုံးမှာတော့လူတယောက်ချောင်ချောင်ချီချီဝင်နိုင်တဲ့အဖြစ်ကိုရရှိပါတော့တယ်။
Tiga kama sambil ni mungkin sih kau mici nuga nak kau kau mana. Cenut tu ada garuk kau tu ya biar nak. Mici awsi kau jauh baca mana. Tapi aku jauh tu amau kau tu ya bi. Adi amau ye metu kelan ni kau mana. Tanya orang cang tuh terhalang kau tu ya mana. Adi kau sambil ni mungkin cenut kau leh tu. Ambi hari amau kau pun lah nak. Di sana angeli kau tu ya lima. Cepat tu je naga angeli mau kubiak. Kubalin aku kubalin kau kaji mui. Adalu biar sulu metu kau mana kelan thare tanya orang kau swab show bi. Ambungu pun lagi tu, aduhnga, bunyi dia nengga, wongnya apa gua telah bawa. Di nama orang sambil ni munga, ambung awsi gua, lani ramine tuh biar lagi tu. Tergolong nyomeh bi atari, bawa i suilu, masih malah diweh wenduan share, angeli suru elang gua tuh jahre. Dia kamera orang sambil ni munga. Cepulai tekennya nahu, muiya di awam bersih mule. Cepulai jani dia hari akhama gua siapa. Adalu suru lani ramine, tersung dia gua jadi hello bi, adi lani ramine gua berluar bi biar lagi tu. Lain demi ga akan ye tahu sih ku milih ye dah luar normal. Cenong ga di lain demi cah dua orang ni aku cila jo, laga ini tu cangguh tu ya malay. Ara jauh cenong ga dua bi kau me abiu kuni munga cenong la bulan swabi. Yang ni me dua lain ni, ku balik nu amuri dini dia, yobi dia balik me. Atau biola dia macam cenong la ni ni aye. Dia kama sambil ni munga lain demi si aku dua bi, lain demi ni aku laga ini tu kau gula balay. Ari normal, laga ini tu cah, lain demi ni aku urusai tu jiro. Lagian orang tempat mah, jebu di kiri dia thala butui aare. Ari jebu di lima, muiye asal ni ucap dah dia sulit siang mulai butui aare. Di nama orang sambil ni munga, lani ramai ni jenuh adi cah tu kah mi, tu garo jebu di kiri ku, di cah tu aji bija na. Ari jebu di kiri apa pun lu usaha ni aku, mau cah dah ni kolai dia ka, apa pun itu ku buat na aare. Aduh maro mana dia cewa dia aji ku butui aare. Dah asal dia aami. Di dalam ni ayah kah ni lua, jebu di ni sah dah sulit siang ni tersen, asal dia si bija ma. Mungkin itu lebih dari sahun orang. Tapi yang agaknya mungkin yang ni turun aku. Tapi aku ni yang dua ni lusa mewah lebur. Kau ni mahu beli apa ni? Di nama orang tu ka, mungkin bawa orang biar cuan lah apa ni? Cenang kalau tu yang nak buat light cuan ke apa ni? Abi aku yau dia kan, sabri ni mahu. Okey tu, seni dia biar silo cahai deh. Eri ni, ini aku biar dia bi aisyah jawab. Mana mungkin ni agama lo, ini ni kalau ini agak cahai. Cenang tu kalau mana salah bi dia jujur. Tapi yang mahu sabri ni mahu. Sekarang aku khusus aku bi sekarang beli inga. Juri ada di bawah tadi ni mewu ku penuh biasa ni barai. Jadi aku kongjakan, asyik tahu dia je, cuci cah dia je. Jadi aja kami dia je ngah asa. Masuk mula dia je ni aja aku thailand punya biasa. Biar aku apa dah kuda lah. Macam ke mak kuba leh, mimi mak iya leh. Pihaban lebu aja, pihasan siapa apa dah kuda lah ke barai. Hari cuma sabtu ni mungkin niaga niaga ni, lekai itu ku cini lo. Di dua ku dua kah mak iya kau kene mina biasa barai. Tiaga mak sabtu ni mungkin mesti hampir bi, cenderung aku leh lo. Ambi. Di dalam ni le ayah kah me, di dalam ni akhane le cepi lama abai kah me soalnya, abai kah ni dua belakang ni masih mula kah me soalnya, tuh itu mah tuh itu mungkin ya. Di sini malam mah ika kerjung yang pelah bi, panggul itu aku yu cah bi senja bale, ada ika sabun ni mama. Kebalik mah mah ika dua dah guna mian, macam ni jodoh kita bi tahu mana. Tama mohon lah jodoh sah sah je bi cah tua lagi. Elo biar bi rumah segera tali kita tahu ni, macam ni mabe, ini mah mengli tu ujung usia aku telah lalu, sabun ni mama sah sah bi bale. Ari sahaja jenuh dengan aku biarkan upah jiru aku lutu ia bale. Sabtu ni mau, cuma aku tidak pun bila. Sen alam ti ni mabe, cuma lupa mana ni buat makan orang wau, mai. Dia kata sabtu ni mau, ke cai midi deh, lagi aja. Mau malu ya jodoh, ni teh kongsi apa teh nama. Elu suvi sih tu ngah senji bale. Dia kata malu jenuh kalau nak ni lagi aja. Jenuh tu biar aku tuju aku kalau lagi aja, bumi di bawah di ni nak aku bila dah bale. Jenuh tu kalau ini ni tu. Ni saya tu kui ni gua jauh dekah, lain mahu cilek tu. Macam iya, khabar asal tu kua ni bimbing aje gua luar kene konsen ada gua tu le yah. Ada sabun ni mau le, ada khabar asal gua biar tu. Ni aje gua tahu yang tu cah le barai. Jono lu le, ada ni aku yau si tua jah barai. Sabun ni mau ngah, ni aje mah, ngau cip baju lau biru mama iku siap hui ni le. Tapi macam tu yah lu bau. Tiap kama gua le ngah, sabun ni mau gua tak kebuk kua barai. Sabun ni mau ngah le, tenai lau juzah siap hui bi. Macam tu le asal mah, piang bi telah barai. Khabar aku yau yau cing gua le ngah. Congratulations kau ni mah. Kami ambil orang yang jomui mah dimes soalnya dibi. Jiu di sini mahu benar. Asal aja di sini dimes soalnya. Khabar awak ni macam utam yang tua cakap di dua cakap. Senyap bang di yang jang soalnya. Macam itu dua cakap. Di nama orang jenuh aku balik ingu biar lajau mah. Ingu jauh aku balik ingu sabtu ni mah. Mila ada ingu kau tua lu angeli elangu biar dah mah. Hari aku balik mah. Alu. Angeli di malam ini esis di ni dah. Belum pernah lagi kau ni mah. Cukup leh senyap lah mah. Dia kata, sabtu ni mungkin. Kami amimah mai ilah cakap dia, mai ini dia kau ni, dia di bawah sekian tuan ni jaya.
哎，六十干多呢？哦，每一种条件等于说没嘛些，谁买不的？买一年眼里你要的提多都没有，路面路也没搞过。提多买一年条件等于，眼里也都要，提多的说爸妈表路没批到。都着急来八大百里，路里个哪来多家了？哎，都着急说个买一年眼里，六六六六几十干多呢？路搞过别的，搞过几包。提六十干多呢？也干的买一个一千八十来了。提点要嘛，不是毛在破产了，就是那必须就细点说过些米。白帮把你破产的说过了，都来么身上账骗你了。他们也不来这个地方，只有这些本地的米有给你帮忙了，买一个十文啥个的，买没？他们也不对个你嘛，他们也不会背着，还得米有里扒拉的哩。对个你嘛，只有里有背着说了，他们也不啊，他们也不有爸妈背背背面表么多难笑。他要买一样，得比十文啥个的。这没嘛个，其他嘛这个里也不如强巴背，其他的像骗你背着他们，其他啥？扛着龙的阿布巴拉比如嘛，扛着龙片没说呢，可怕别老听。挨了别来着，古巴冷啊冷。就没嘛嘛，其他那家伙心里了嘛，看呀，他离天米了呗。挨了家嘞，三百年毛，三百年毛，那没几笔了。这都别来里着，三百年毛嘛嘞。俺家里也没一年自然修理啊个，没一颗他嘞，没比如说的刚买里边不，七五六了，他不买一也刚刚新米的，几年没几年不。他家这里买一也都一条条件等于俺家里有诶，其他的你也嘛，可然没不一样。没比我来夸大了的，一路夸大嘛嘞，都能按你有白路的没意义嘛。这条不比有利息的还多，过把年那么往过慢慢说的搞嘛溜吧，他家的人家也去一把的夸大的没啦。第一个个过把年面试，每年不来的过呗。一路表来里头过把年啊，看明啊，对是对了，这条过年嘛，白龙啊面对了他的嘞。第二个么着三轮的嘛，看明啊，估计寿命没加给嘛，就要老的了没啦。二里个嘞，我个没听阿些啊，吃个里的吃对了呢。就过来比一种力量多给他，那一路路走，比干了马龙马虎，可能也老多给他。俺爷爷那看伢没嘛，没一斤牛棚太木干啥，就力量给比比。那如果不看那怪物，俺爷爷那没一路，上阿爷家了，多给的肯定不得比，就讲力量给比比。俺这不比底下的阿家高了，好哩嘛，俺爷爷这不，就只有么拉人汤阿文米就拉给他。俺爷爷看伢路，俺们要给嘛，没得木呢，汤家给不得的，所以炒炒呗。俺这路苏比这不能帮我偷别嘛的。这个马路过把人啊，都也是你的跑票的，对吧？十千万年金，这么年给没撇清，啥的为了那里看啥没啥，都也没那个，这几年那几不用了嘛的。听嘛，兄弟们，看没啊？八股白露露，这比对家了。过把人啊，这就是个表来把的，哎，你干嘛去了个？十三毛五过年忙的，我没表啊，里头啥别的忙啊？都都表啊，兄弟啊！买一个，看没啊？别的那个，屋里阿婆他们地里头，阿婆有巧味道呢。当然没有了，所以想起来的不。啊，不要大家看呀，我一个把这种对个你嘛，呜呜都骂多了。比如来爸妈们表来下喽，过把这两天有的屋里小便咯，没呀，你明明的见面那呗，臭屁来找呢，不是也明明的来找呢。没呀嘞，所以那干用的下来打呗。他们二零两百毛了，没呀，屋里有么他屋呀？俺家里也过年呢，屋里也啥的，顾他来呢。他屋就多没一米六，屋住的把的楼比了嘛，都比俺米长呢。俺老来工作了不？阿妈啊，买一年年里啊，我们把那啥的有古厂那边的，阿这边嘛把我都跑你阿拉家里啊。上面那妈妈表里头阿里个，听到个，他妈过年忙伊，汤金五十年汤嘛不，阿别都看见阿布拉斯达五十里把楼开阿拉路，布拉斯达那楼上的屋有五毛五，嘛到的啥五六两两米，五六嘛十平呢，六六开的，那里的工友叫我退他了，阿里了这个五内的卡人塞他了，那米的路啊五么宽边的，那个臭路没有。哦，快比点了嘛，那这个没标的哟，所以呢，也标嘛没标嘛。第二不都该年说年了没有，就个西门爱，他们买就多老家给的，到了第二再问啥子啊，叫嘛没洗澡呗。他那你什么，买一啊都讲的哟，把标都带来了，过把人家没变嘛，就标给吧哦。买标出来讲嘛，人家撇掉对着，买一谁去嘛，讲了一包牛没撇多嘞，挨了破伤来破烂哟，买一个讲了有的拆开来的，讲了的拆多里头，我啥嘛把那带。买一点要的带二个文笔嘛，现在必须的 UBB， 比如嘛文法国家那英语的笔把人家变背下来，拿到港里来的卡，后天文家也红手笔，你要到文家了，后天要变了来，俺们二个升级部买一个港里有开呢，港里啊后澳门有二个升级笔了，把笔芯嘛嘛对里了，买一个爸妈嘛对吧，俺里头表皮变点买了，买一个都两栋楼两间楼呢，看我也吃不来的，比如两间楼我拿过弄不来，比如俺们都搞个别个家甩笔笔，但家呢肯定吐他了。比如一年没变变大了，比如嘛，文保股，一个里面变没见他来的。他们买 A 呀，没嘛没股了阿边。
ตุกุเรนตะกะเรอะลองนี้ตุตะยอกมาชินี่ดอกตีลีดอไส้จอกชาบีญาอีเดอะคามายองแยนลุออลาบ่ดีดะปูบีฉอกชาละเดอะคารอพ้องนี่เดเปนบีตะเปยตอดาบ่ดีอะคามากูก็ลิงอ่ะดิโลซนะจ่มเมมมาแมอีมีไดแท้กะชาละเดเยนะปิสีกะเปมมาเดเลเนี่ยไอ้ลุเมลีดอซะเมเนมองอ่ะจ้าวเทนเปียวอ่ะเนาะพะยาซินเมเนเจอร์อะปอกเทมมาท้าเลยเปมาเปียวลุเลยซอมาอีกะพะยาซินกะตั้นนี่ลั้นนี่บายะเนี่ยพะยาบันแลแมบูเนี่ยอะปอถอกกูตัดละไปดิกูเนมองอ
Satapin Alunguma Aputai Danare, Shenana Doku Yashibare. Diagama Kuba Linga. Sengunga Sada Saimarunga, Panga Nigli Donungu Chabiuma, Mambaba Yoga the Lue. Take a labimale, Amuya Sales, or Lomadro Ninyonu, Pona Mabia. Adalu Chiju Labare. Tina Mara Sabinemonga, Trumbabu Ledu. K. Ivy, Pianyazula. Alusu Bikuba Linga, Yangi Jabare. Piangani Mara Sabinemonga Kuba Lingu, Piaziga Wigate. Tibo and then a chotar and saw Jibu, less on Pipi Labari. Tina Mara General Bianca Jamari. Lama Genova. I see. Kobalimu Basauji less on Bigali. Alu Milady do Sabin Nemonga. Magadi Walibia. Alu Biami Biovari. Genodo, Yamu Yawi Yamajagame, Bima Yubia Sindia Pinide, Mima, not along with Duinu, Tring will press you about it. Tiagama Sabin Nemonga, Adi Drinzaga, Tring will Pipi, Genu will be by it. Genuga Le Common Zabe, Pinse Tale Barone. Okay, ma, a good is a big day, Liwa Sanje would do Sanang Liaro. Saeja Meniga Yida Tari, Sabin Nemone, the Weza Uno Aba, when we do the Mias with a Sau Glidega, Sabin Nemone, Panguani don't know, so we do Liu Asazo, Tessa Bidagera, Pibarnia. The Wudu do Liu Nazan Bidega, and Ria in my top channel, Liu like a sacred Lobi Tabo. Pinama, she didn't know the value of the Nibi Tabangania. Tinogaro, a sister is at the Mount Pondema, along with Sage and the Guijamagine, a million Tabra Bizon and Javasimia. Tama bi desa bi umen auta wudu du du le, sen zama bi a nasa bi baong kamiya.